ဒီနေ့ဗီဒီယိုလေးမှာတော့ arithmetic operation တွေအတွက် tutorial လေးတစ်ခုရေးပြပါမယ် radio button ဆိုတဲ့ control လေးတစ်ခုကိုလည်းသုံးပြပါမယ်စလိုက်ရအောင် new project ကိုနှိပ်မယ်ပြီးသွားရင် win form application ပြီးသွားရင် next ကိုနှိပ်မယ် project နာမည်ကို my tutorial လို့နာမည်ပေးမယ်နောက်လာမယ့် tutorial အသစ်တွေကိုလည်းဒီ project ထဲကိုပဲပေါင်းထည့်ပြီးတော့လုပ်ပြသွားပါမယ် next ကိုနှိပ်မယ် create ကိုနှိပ်မယ် form design လေးလုပ်လိုက်အောင်ပထမဦးဆုံး form ရဲ့နာမည်ကိုပြောင်းပေးပါမယ် form ကိုရွေးလိုက်မယ် property box မှာ form 1နေရာမှာ frm simple calculation လို့ပြောင်းလိုက်မယ်ပြီးသွားရင်သူ့ရဲ့ဒီအပေါ်မှာပေါ်နေတဲ့ text ကိုပြောင်းဖို့အတွက် form ရဲ့ text ကိုသွားပြီးတော့ simple calculation လို့ပြောင်းလိုက်မယ်ပြီးသွားရင်ကျွန်တော်တို့က text box နှလုံးကိုယူမယ် text box နှလုံးရပါပြီပြီးသွားရင်အဖြေကိုပြဖို့အတွက် label တစ်ခုယူပါမယ်ပေါင်းနည်းနည်းလေးကျင်းလိုက်မယ်ပြီးသွားရင်ကျွန်တော်တို့ radio button ၄ခုယူပါမယ်ဒီ radio button အတွက်ပေါ်ရမယ့်စာသားကို text မှာ plus လို့ပြန်လိုက်ပါမယ်ဒုတိယ button အတွက်ကတော့ minus ဖြစ်ပါတယ်တတိယ button က star ဖြစ်ပါတယ်သုတ္တ button ကတော့ divide ဖြစ်ပါတယ်ဒါလေးနဲ့နေရာညှိလိုက်မယ်ဒီဆုံးကတစ်ကောင်နဲ့ညီနောက်ဆုံးကသူနဲ့ညီပြီးရင်ဒီကြားထဲမှာရှိတဲ့အကွာဝေးတွေကိုညီသွားအောင်၄ခုစလုံးကိုရွေးမယ်ပြီးသွားရင် format အောက်က horizontal spacing ကို make equal လို့ပြောလိုက်မယ်ဒါဆိုအကုန်လုံးညီသွားပါလိမ့်မယ်ပြီးသွားရင်ခလုံးနှစ်ခုကိုထည့်မယ်နေရာချလိုက်မယ် button 1ဆိုတဲ့စာသားနေရာမှာ calculate လို့ပြောင်းလိုက်မယ် button 2ရဲ့နေရာမှာ quit လို့ရေးလိုက်မယ်ပြီးရင်ကျွန်တော်တို့နာမည်တွေပေးရအောင်ဒီ text box ကို text first လို့ပေးမယ်ဒီ text box ကို text second လို့ပေးမယ်ဒီခါမှာတော့ကျွန်တော်တို့ကဒီ label လေးကကိုဒီမှာပြန်သုံးမှာဖြစ်တဲ့အတွက်သူ့ကိုလည်းနာမည်ပေးရပါမယ်သူ့ကိုတော့ lbl result လို့ပေးလိုက်ပါမယ်ဒီမှာ label 1လို့ပေါ်နေမဲ့အစားကျွန်တော်တို့0လို့ပြောင်းပေးလိုက်ပါမယ်ပေါ်နေတဲ့ text ကိုကျွန်တော်တို့ဒီပြတဲ့အဖြေကိုထင်ထင်ရှားရှားဖြစ်အောင်သူ့ရဲ့ font size ကိုလည်းကြီးလိုက်ပါမယ်ဒါဆိုရင် property ထဲမှာ font ရှိပါတယ်အဲ့မှာ size ကို12ထားလိုက်ပါမယ်မှာပို့ပြီးတော့ကြီးလာပါပြီးသွားရင်ဒါလေးက radio button ဒီ radio button ကို RDO plus လို့နာမည်ပေးလိုက်မယ်ဒါလေးကိုတော့ RDO minus လို့ပေးမယ်ဒါလေးကို RDO multiply လို့ပေးမယ်ဒါလေးကိုတော့ divide လို့ပေးလိုက်ပါမယ်ဒီ button ကို calculate လို့ပေးမယ်ဒီ button ကိုတော့ cmd quit လို့ပေးမယ်ဒါဆိုရင်ကျွန်တော်တို့ font size လုပ်ပြီးပါပြီ control တွေကိုလည်းနာမည်ပေးပြီးဖြစ်ပါတယ်ကျွန်တော်တို့ကဒီ project ထဲမှာပဲနောက် tutorial ကိုဆက်လုပ်မှာဖြစ်တဲ့အတွက်ဒီ file name လေးတွေကိုပါကျွန်တော်ပြောင်းလိုက်ပါမယ်ဒီမှာ form1.c ရဲ့အစား frm simple calculation လို့ပြောင်းလိုက်ပါ yes ကိုရွေးပါကျွန်တော်တို့ coding မရေးခင်တစ်ခေါက်လောက် run ကြည့်အောင်အနမ်းနေ input လုပ်ဖို့အတွက် text box နှစ်ခုရှိမယ်အဖြေပြဖို့အတွက် label တစ်ခုရှိမယ်နောက်ဒီဘက်အောက်မှာပေါင်းနှုတ်မြောက်စာ operation တွေအတွက် radio button တွေရှိမယ်
ဒီ radio button ရဲ့သဘောဟာတစ်ခုမဟုတ်တစ်ခုကိုပဲရွေးလို့ရပါတယ်နှစ်ခုသုံးခုကိုတစ်ခါတည်းရွေးထားလို့မရပါဘူးပေါင်းမလားဒါမှမဟုတ်ရင်နှုတ်မလားမြှောက်မလားစားမလားတစ်ခုကိုပဲရွေးလို့ရပါတယ်ပင်အောက်မှာ calculate ဆိုတဲ့ခလုတ်ကိုနှိပ်တွက်မယ် quiz ဆိုတဲ့ခလုတ်ကိုနှိပ်ထွက်မယ်ဒါပါပဲစမ်းရေးကြည့်အောင်ပထမဆုံး quiz ကိုနှိပ်လိုက်ရင်ဒီ program လေးကိုပိတ်ပေးရမယ်အဲ့ဒီအတွက် coding လေးရေးပါမယ် quiz button ကို font design မှာနှစ်ချက်နှိပ်လိုက်ပါမယ်ဒါဆို cmd quiz ရဲ့ clear button ကိုရောက်သွားမယ်အဲ့မှာရေးရမှာက this ဆိုတာအခုလက်ရှိ form ကိုဆိုလိုပါတယ် close ဆိုတဲ့ method ကိုသုံးပါမယ် method ဖြစ်တဲ့အတွက်နောက်မှာဝင်စာခွင့်ပိတ်ပါရမယ်ဒီ code အလုံးမလုံးတစ်ခါစမ်းကြည့်အောင် F5 ကိုနှိပ်ပြီးတော့ run ကြည့်လိုက်ပါမယ်ကျွန်တော်တို့ quiz ဆိုတဲ့ခလုတ်ကလေးကိုနှိပ်လိုက်မယ်ဒါဆိုရင် program ပိတ်သွားပါတယ်ဒါဆိုရင်ရပြီနောက်တစ်ခုကကြတော့ font design ကိုပြန်သွားလိုက်မယ် calculate ဆိုတဲ့ခလုတ်ကိုနှိပ်တဲ့အချိန်မှာရေးရမယ့် code တွေအတွက် calculate button ကိုနှစ်ချက်နှိပ်လိုက်မယ် cmd calculate ရဲ့ clear button ကိုရောက်သွားမယ်ဒီချိန်မှာကျွန်တော်တို့က radio button ဘာကိုရွေးထားသလဲဆိုတာကိုစစ်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ if rdo plus dot check ဆိုတဲ့ property နဲ့စစ်ရပါ check က true ဖြစ်နေရင်သူ့ကိုရွေးထားတယ်လို့ပြောတာပါ check က true ဖြစ်ရင်ကျွန်တော်တို့က txt first ရဲ့ test နဲ့ txt second ရဲ့ test ကိုပေါင်းပြီးတော့ lb ရဲ့ result ရဲ့ test ထဲကို assign လုပ်ကြည့်ပါ run ကြည့်အောင်10လို့ထည့်လိုက်မယ်20လို့ထည့်လိုက်မယ်ပြီးရင်အပေါင်းကိုရွေးပြီးတော့ calculate ဆိုတာကိုနှိပ်ကြည့်အောင်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့30လို့ဖြစ်မထွက်ပဲနဲ့အရှိက10ဆိုတဲ့ string ရဲ့20ဆိုတဲ့ string ရဲ့ကိုဆက်သွားပြီးတော့13923ဆိုတဲ့ကဏ္ဍအဖြစ်လာပေါ်နေပါတယ်ပြန်အောင်တို့အရှိက console application မှာလည်းပြောခဲ့ပူတာရှိပါတယ် type conversion တွေနဲ့ပတ်သက်ပြီးတော့သုံးလို့ရမယ့် function တွေကိုအခုကျွန်တော်တို့ txt first ထဲမှာထည့်ထားတဲ့ string ကိုကဏ္ဍဖြစ်အောင်ပြောင်းမယ် txt second ထဲမှာထည့်ထားတဲ့ string ကိုလည်းကဏ္ဍဖြစ်အောင်ပြောင်းမယ်ပြီးတော့မှပေါင်းမယ်ပြီးတော့မှရတဲ့ result ကို lb result ထဲကိုထည့်ပါမယ်အဲ့အတွက်ကျွန်တော်နည်းနည်းရေးလိုက်ပါမယ်num1 နဲ့ num2 လို့ကြီးညာလိုက်ပါတယ် num1 ထဲကို num1 assign int.pass txt pass ရဲ့ test လို့ထည့်လိုက်ပါမယ် num2 ထဲကိုကြတော့ txt second ရဲ့ test ကိုထည့်လိုက်ပါမယ်ပြီးသွားရင် result အတွက် variable လုံးကြီးညာမယ်တစ်ခါလေး0 assign လုပ်ထားပါမယ် result ထဲကို num1 plus num2 လို့ထည့်လိုက်ပါမယ်ပြီးရင်အောက်ဆုံးရောက်မှာ lbl result ရဲ့ test ထဲကို result ဆိုတဲ့ variable ထည့်လိုက်ပါမယ်ဒီနေရာမှာ num2 လို့ပြင်ရမယ်ဒီမှာပြထားတာက lb ရဲ့ result ရဲ့ test က string type ဖြစ်ပါတယ်ကျွန်တော်တို့က result ကိုတိုက်ရိုက် assign လုပ်လို့မရဘူးလို့လာပြတာဖြစ်ပါတယ်ဒါကြောင့်မို့လို့ result.toString ဆိုတဲ့ method ကိုသုံးပေးရပါမယ်နောက်က test box ထဲက test တွေကိုကဏ္ဍဖြစ်စေချင်တယ်ဆိုရင် integer.pass ကျွန်တော်တို့ဒီမှာ integer မဟုတ်ပဲ double ဆိုရင် double.pass ပေါ့အဲ့ဒီ variable ကိုကျွန်တော်တို့က string ဖြစ်စေချင်တယ်ဆိုလို့ရှိရင် variable name.toString နဲ့ပြောင်းလို့ရပါတယ်အခုရေးပြီးတော့အဆင်ပြေပြီတစ်ချက်လောက် run ကြည့်အောင်10ထည့်လိုက်မယ်20ထည့်လိုက်မယ်ပေါင်းကိုရွေးပြီးတော့ calculate ကိုနှိပ်လိုက်ဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့အဖြေ30ကိုရပါပြီကျွန်တော်တို့ကြံတဲ့ option လေးတွေကိုဖြည့်ရေးလိုက်အောင် as if rdo minus လာ as if rdo multiply လာas
minus ဆိုလို့ရှိရင်တော့ကျွန်တော်တို့က reset assign num1 minus num2 တကယ်လို့ multiply ဆိုရင်တော့ဒီနေရာမှာ multiply လို့ပြန်လိုက်မယ်တကယ်လို့ divide ဆိုရင်တော့ဒီနေရာမှာ divide လို့ပြန်လိုက်မယ်ပြီးရင်အောက်ဆုံးမှာ FBA reset ရဲ့ text တွေကိုတွက်ထုတ်လို့ရလာတဲ့ကဏ္ဍ dot to string အန်ကြည့်အောင်ရှေ့မှာ30လို့ထည့်မယ်နောက်မှာ5လို့ထည့်မယ်ပေါင်းရွေးမယ် calculate လို့နှိပ်ကြည့်မယ်15အနှုတ်ဆိုရင်ရော5အမြောက်ဆိုရင်50အစားဆိုရင်2ဒါဆိုရင်တော့ calculation အလုံးဟာမှန်ကန်နေပါတယ် calculation တွေမှန်သွားပြီဆိုပေမဲ့ program မှာဟာကွက်လေးတွေရှိနေပါသေးတယ်ဘာတွေလဲဆိုတာကိုကျွန်တော်ပြပါမယ်run လိုက်ပါမယ်တကယ်လို့ user က50လို့ထည့်မယ်5လို့ထည့်မယ်ဒီရောက်က operation တွေကိုတစ်ခုမှမရွေးဘဲနဲ့ calculate ကိုနှိပ်လိုက်ရင်ဘာဖြစ်သွားမလဲ30လို့ထွက်ပါတယ်ဒါဟာကျွန်တော်တို့ရေးထားတဲ့ coding အရာ RDO plus ကိုစစ်ကြည့်တယ် check လုပ်ထားသလားမလုပ်ထားတဲ့အတွက် minus ကိုဆက်စစ်တယ် multiply ကိုဆက်စစ်တယ်နောက်ဆုံးမှာတော့ s ဆိုပြီးတော့ num1 ကို num2 နဲ့စားလို့ရတဲ့စားလက်ကို reset ဖြစ်လာပြနေတာဖြစ်ပါတယ်အဲ့လိုမဖြစ်အောင်ကျွန်တော်တို့ကဒီ option ၄ခုကို default အနေနဲ့တစ်ခုခုရွေးထားပေးဖို့လိုပါတယ်အဲ့ဒါလေးကိုအရင်ပြင်လိုက်အောင် program ပေးလိုက်မယ် RDO plus ရဲ့ check ဆိုတဲ့ property ကို true လို့ပေးလိုက်ပါမယ်ဒါဆိုရင်ရပါပြီနောက်ထပ် error တက်နိုင်တဲ့ chance ရှိနေပါသေးတယ်ကျွန်တော် run ပြပါမယ်တကယ်လို့ user က TextBox တွေမှာဘာမှမရိုက်ပဲနဲ့ calculate ကိုနှိပ်တယ်ဆိုပါစို့ဒါဆိုဘယ်လိုဖြစ်မလဲကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့က TextBox ထဲက text ကို integer ပြောင်းတဲ့အချိန်မှာ error တက်ပါတယ်ဒါလေးကိုကျွန်တော်ပြင်ကြည့်လိုက်အောင် program ပေးလိုက်ပါမယ် integer.pass ရှိသလို integer.trypass ဆိုတာလည်းရှိပါတယ်သူ့ကိုအသုံးပြုရမယ့်နေရာ integer.trypass string ကတော့ txt first ရဲ့ text ပါပဲပြီးသွားရင် out ဆိုတဲ့ keyword ထည့်ရမယ်ပြီးသွားရင် num1 ပါ trypass ရဲ့အလုပ်လုပ်ပုံကသူ့ထဲကိုထည့်ပေးလိုက်တဲ့ string ကို integer အဖြစ်ပြောင်းကြည့်မယ်အဆင်ပြေတယ်ဆိုလို့ရှိရင် true လို့ return ပြန်မယ်အဆင်မပြေဘူးဆိုလို့ရှိရင်တော့ false လို့ return ပြန်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်က trypass ကိုသုံးပြီးတော့စစ်ထုတ်လိုက်ပါမယ် if ကျွန်တော်တို့အရှိမ not ခံလိုက်တယ်ဆိုလို့ရှိရင် TextBox ထဲက text ကိုကဏ္ဍပြောင်းလို့အဆင်မပြေရင်လုပ်ရမယ့် coding က message box ပြပါမယ် enter valid number လို့ပြလိုက်ပါမယ်ပြီးသွားရင် txt first မှာမှားတာဖြစ်တဲ့အတွက် txt first.focus ပါ focus လုပ်တယ်ဆိုတာအဲ့ TextBox လေးကိုကာစာကျသွားအောင်လုပ်တာဖြစ်ပါတယ်ပြီးသွားရင်တော့ကျွန်တော်တို့ program ထဲကထွက်ပါမယ် summary မအောင်ဒီအတိုင်းပဲကျွန်တော်တို့ txt second ကိုလည်းဆက်လိုက်ပါမယ် txt second.text ဒီမှာတော့ num2 ဖြစ်သွားမယ်ဒီမှာက txt second ဖြစ်သွားမယ်ပြီးရင်ဒီ pass လုပ်တဲ့ code တွေကိုဖြတ်လိုက်ပါမယ်ပြန်ရန်ကြည့်အောင်အမှမထည့်ထားတဲ့အချိန်မှာ calculate လို့နှိပ်ကြည့်လိုက်မယ်အဲဆိုရင် enter valid number လို့ message လာပြတယ် okay နှိပ်လိုက်ရင်ကာစာဒီနေရာကိုကြာနေတယ်ဒီချိန်မှာကျွန်တော်က30လို့ထည့်လိုက်တယ်ပြီးရင်ဒုတိယကွာမှာဘာမှမထည့်ဘဲနဲ့ calculate ကိုနှိပ်ကြည့်လိုက်မယ်ဒါဆိုရင် error message valid number ထည့်ဖို့ပြောမယ် okay နှိပ်လိုက်ရင်ဒီကွက်ကိုရောက်နေပါတယ်ဒီနေရာမှာကျွန်တော်တို့က9လို့ထည့်ပြီးတော့ calculate နှိပ်လိုက်ရင်တော့ဒီထွက်လာပါတယ်ရမယ်ထင်ပါတယ်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲလိုက်လုပ်ကြည့်ပြီးအဆင်မပြေတာရှိရင် comment မှာမေးလို့ရပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရအောင်